အင်ဒိုနီးရှားနိုင်ငံမှာရင်ကြောပိစုံမှုတတစားဖို့လိစိနဲ့မြို့ရဲကိုပြေးဆွဲမဲ့ယထာစနိကိုဇနဝိုင်းလားနေ့ရက်နေ့မှာပထမအောင်မိတ်ဆက်လိုက်တယ်လို့သိရပါပါတယ်။အဲ့ဒီယထာစနိဟာမြို့တော်ဂျကာတာအစွန်မှာရှိတဲ့ဆိုကာနိုဟတ်တာအပြပြဆိုင်ရာလိစိနဲ့မြို့လယ်ကောင်ကို55မိနစ်နဲ့ပြေးဆွဲမှဖြစ်ပြီးကာမောင်းရမဲ့အချိန်ရဲ့တဝက်ဒုမဟုတ်တဝက်ကျော်တိနေသွားစေနိုင်တယ်လို့သိရပါတယ်။နောက်ပြီးဖွင့်ပွဲကိုတမရ်ဂျိုကိုဝီဒိုဒိုကိုထိုင်တယောက်ဖွင့်လှစ်ပေးခဲ့တာလည်းဖြစ်ပါတယ်။ဒါ့အပြင်အစိုးရကနိုင်ငံရဲ့ပထမအောင်မြင်အောင်နဲ့အ мян တဲယထာစနိကို ကိုလေဒီဆောင်နေပြီပြေဆွဲမှုတွေကို2019ခုနှစ်မှာစတင်ဖို့မျှော်မှန်းထားကြောင်းသိရပါတယ်အခုယထာစနစ်ကိုရူပီးယား3.6ထရီလီယံအကောင်အចားခံတိဆောက်ထားခြင်းဖြစ်ပြီးနေစဉ်အာယုံတက်ချိန်ကနေတခေါင်ချိန်မတိုင်မီအထိစုစုပေါင်း52ခေါက်ပြေဆွဲဖို့စီစဉ်ထားရလို့ဆိုပါတယ်ပြေဆွဲရမယ့်ယထာအရေးတော်ကတော့3ဆင့်ဖြစ်ပြီးနေစဉ်ခီးတဲ့11000ငံလိုက်ပါစည်းကြနိုင်မယ်လို့မျှော်မှန်းထားကြောင်းသိရပါတယ်လက်မှတ်ဈေးကတော့ပထမနှလားအတွင်းရူပီးယား8000သတ်မှတ်ထားပြီးနောက်ပိုင်းကြရင်တော့ရူပီးယား10000 ပုံမှန်သတ်မှတ်သွားမှာဖြစ်ပါတယ်ဒါဟာလဲတက္ဆီကတစ်ဝက်လောက်ပဲရှိတယ်လို့သိရပါတယ်အင်ဒိုနီးရှားနိုင်ငံဟာကဘာယင်ကျော်ပိတ်ဆို့မှုအဆိုးဝါးဆုံးနေရာတွေကတစ်ခုဖြစ်ပြီးနောက်ရှင်းလာအကြမ်းမမျိုးတော်ခြားကတာက2018အာဆီယံဂိမ်းအားကစားပြိုင်ပွဲကိုအရှေ့အဖြစ်လက်ခံကျင်းပမှာဖြစ်တာကြောင့်အားကစားတန်ဖိုး6,500လောက်ရရှိလာကြလိမ့်မယ်လို့ AFP ကနေတင်ပြရရှိပါတယ်